Okay, alamai mingla ba. Jano aro Chillin Willie phit par de. Mingla ba, jano aro Dami phit par de. Aku jano ro ni yo Khit Sense ye Lyrical talk season yau shi ni phit par de. Jano ro di painting versus art chain ye ajaw ya ro adhika ajaw ye ya ro pyaw me so lo shin jano ro ni yo khan sa de ajaw ya de di ai me cha ya ba no aw a che chang le ma ho aw lwan chang le ma ho a swe chang le ma ho ကျွန်တော်တို့စာသားကလည်းအဲ့လိုမျိုးကျွန်တော်တို့တခါနားထောင်လာရလို့ရှင်မူးပေါ်မူတည်ပြီးတော့ပြောင်းလဲသွားတဲ့ပုံစံမျိုးဖြစ်အောင်လုပ်ရေးတာပေါ့နော်ဟိုလိုတစ်ချိန်ရဲ့အတိပ္ပယ်ကိုတိုက်ရိုက်ကြည့်ဟိုမပေးဘဲနဲ့ဟိုအဲဖတ်ပေါင်းစုံ ထွက်ရှိခဲ့ပါတယ်ခင်ဗျဟုတ်။ဒီတစ်ချင်းမှာကျွန်တော်ကြိုက်ဆုံးစာသားကကျွန်တော်စာသားကလည်းကျွန်တော်ရေးရတဲ့အပိုက်ကကျွန်တော်နည်းနည်းတူရဲအတွက်ကြောင့်အကုန်လုံးကြိုက်တယ်။ဒါပေမဲ့တစ်ချောင်းတစ်ချောင်းလောက်ပဲပြောပြလိုက်မယ်ဟွာ။ကဘာပြင်ပန်းမှာညက်နေများစွာရင်ခုန်စိတ်လှုပ်ရှားစရာထိတွေ့ပတ်ခွဲတာ။အဲနှစ်ချောင်းကကျွန်တော်အကြိုက်ဆုံးပဲ။အကြိုက်ဆုံးပဲဆိုတော့ဘယ်လိုဘာက
ရင်ကုန်စိတ်လှုပ်ရှားစရာထီးထွေးပေါက်ကွဲသွားတယ်ကဘာအပြင်မှာဘာတွေဖြစ်နေမလဲဆိုတော့ကျွန်တော်စိတ်ကူးနဲ့ကျွန်တော်မှန်တာမှန်ပြီးရေးရတဲ့တခြင်းစာသားလေးပေါ့အဲကြောင့်မို့အဲစာသားကိုကျွန်တော်အကြိုက်ဆုံးပဲကျွန်တော်ဒီတခြင်းထဲမှာအကြိုက်ဆုံးစာသားကအဲနောက်ဆုံးကျွန်တော်ရဲ့ pass ပေါ့အမင်းဆွဲတဲ့ပကြီးကစေးသားညီလာအတက်ပကြီးကငါရဲ့အပိုင်ပါအဲဒီစာသားရဲ့အကြောင်းအရာကြတော့ဘယ်လိုလဲဆိုတော့အပြင်မှာကျွန်တော်ရှိရတာပေါ်လာရမင်းအဆင်ပြေလားမင်းဘာလုပ်နေလဲဘာညာပေါ့ဒါတွေကကျွန်တော်စိတ်ခဲမှာကျွန်တော်ဒါတွေကမင်းတို့နဲ့မဆိုင်ဘူးမင်းတို့ရဲ့ဘွားတွေရောဘယ်တော့မှအဆင်ပြေနေလို့ငါ့ကိုလာပြီးတော့မထစ်တီးလာပြောနေရတယ်ပေါ့အဲကြောင့်မို့ကျွန်တော်မင်းဆွဲတဲ့ပကြီးကစေးသားညီလာမင်းရဲ့ဘွားရောစင်းလုံးကြောင့်အဆင်ပြေနေရတာငါ့ဘောက်လာမင်းအဲကြောင့်မို့မင်းဆွဲတဲ့ပကြီးကစေးသားညီလာအတပကြီးကငါ့ရဲ့ပိုင်ပါဆိုတော့အတပကြီးကဆိုတာကျွန်တော်လှုပ်ချင်တာကိုကျွန်တော်အမြဲလှုပ်နေမယ်အာမင်းတို့နဲ့ကီမင်းတို့နဲ့မဆိုင်မင်းတို့ငါ့ကိုလာပြီးကီမဆိုင်တယ်အဲအကြောင်းကိုအတပကြီးကငါ့ရဲ့ပိုင်မှာအဲ့ဒါကိုအဲ့စာသားကကျွန်တော်သဘောကျပါတယ်ဟုတ်ဆက်ချိုတတာရင်းမမြတ်တမပိတာရင်းငါခဏပင်အမြဲနဲ့တွေ့ဆိုင်တာရင်းပြန်ဝေးသွားတော့လိပ်ပြအာဒီစာသားရဲ့အဓိပ္ပာယ်ကကြတော့ကျွန်တော်အချင်းချင်းပဲပြောပြလိုက်မယ်အကုန်လုံးပေါင်းပြီးတော့ပဲကျွန်တော်မှာကကြတော့ကျွန်တော်ဖြစ်ချင်တဲ့စိတ်ကူးတွေရှိတယ်အိမ်မက်တွေရှိတယ်ဒါပေမဲ့ဒီစိတ်ကူးတွေအိမ်မက်တွေကိုတကယ်တမ်းမှာဖြစ်ခွင့်မရပဲနဲ့အဲ့လိုအနောက်ကနေပြီးတော့တရားရောက်ကနေပြီးတော့ချုပ်ကင်ထားတဲ့ပုံစံမျိုးပေါ့နော်အချင်းတွေတကူးကြောက်ဖြစ်ဖြစ်တစုံတယောက်ကကြောက်ဖြစ်ဖြစ်အဲ့လိုမျိုးအနောက်ကနေပြီးတော့ကျွန်တော်စက်ချိုးတက်ထားတဲ့အဲ့လိုမျိုးအနောက်ကကွန်ထရိုလာတရားရောက်ကကျွန်တော်ကိုအဲ့လိုမျိုးပါပါမြင့်ပြီးတော့မှကျွန်တော်လှုပ်ချင်တာကြီးကျွန်တော်လှုပ်လို့ရမယ့်အနေထားမျိုးဒီဟာမျိုးကိုကျွန်တော်တင်စားခြင်းလို့ဒီစာသားကိုရေးခဲ့တာဖြစ်တယ်ဟုတ်ကျွန်တော်အပိုက်မှာရှိရစာသားလေးတစ်ချက်ပြောပြမယ်ပေါ့နော်လေပြေရေပြေစောမိထုံမီဝဲတော့မာကြီးရီမြည်သည်များထုံးနဲ့ညာရီတယောက်ထဲခတ်ထိတ်ထိတ်ခန်းငုံငုံတရွတ်တွေနောင်ဖွဲအပိုက်မှာကြတော့လေပြေရေပြေစောဆိုတာအမှတူကြရမရှိဒါပေမဲ့မိထုံမီဝဲတော့ကြတော့ကျွန်တော်တို့ဖြစ်ပြနေတဲ့ဒီတိုင်းကဘာပေါ်မှာဖြစ်ပြနေတဲ့အရာတွေကိုဒီတိုင်းပဲရေးရတာပဲဘာမှတူကြရမရှိလေပြေပြေးစော့မိထုံမီဝဲဆိုတာလည်းလူတိုင်းလောက်တဲ့ကိစ္စနောက်မာဂျီရီမိသည်များထုံးတဲ့ညတွေတယောက်တည်းအဲ့ဒါလည်းညဘတ်တွေမှာတယောက်တည်းဖြစ်နေတဲ့အကြောင်းပေါ့နော်ဒါလည်းပုံမှန်ဖြစ်နေတဲ့ကိစ္စတွေပဲခက်တီတီခန်းကုန်းကတေးရွက်တွေနောင်ဖွဲ့တေးရွက်တွေကိုကြည့်လိုက်တဲ့အခါတိုင်းကိုယ်ကိုလှောင်နေသလိုခံစားရတဲ့အတွက်ကြောင့်အဲ့လိုမျိုးရေးလိုက်တာကျွန်တော်ဂျိုသားတယောက်ဖြစ်သွားပြီးတော့ကျွန်တော်ကကဘာကြီးကိုပြန်နှုတ်ဆက်တဲ့ပုံစံမျိုးကျွန်တော်ရေးတာAdios Amigos ဆိုပြီးတော့တခြင်းကဒါပဲပေါ့နော်ပြထန်းချမ်းမြာကဘွားဆိုလားရွာချတော့မေမူတိန်သာရောင်စုံတွေကြတဲ့ငါမပိုင်ဆိုင်တာများတဲ့ငါစိတ်တွေခါခါတည်ရတဲ့ပုံလေးရောငါတျော်သွားတဲ့ရရအချင်းချင်းပြောရမယ်ဆိုလို့ရှိရင်ပြားထန်းချက်များကဘွားဆိုလားပေါ့ဘွားမှာပြားထန်းချက်တွေရှိရပေါ့
ဘဝတကယ်တော့ပြဋ္ဌာန်းချက်တဲ့အလိုမျိုး society တခုကသတ်မှတ်ထားတဲ့အချက်လက်တွေကိုပဲကျွန်တော်တို့လိုက်လာပြီးတော့နေရမှာလားပေါ့အဲဒါကြောင့်မို့ပြဋ္ဌာန်းချက်များဘဝဆိုလားဆိုပြီးတော့အလိုမျိုးမိရဲ့သဘောပေါ့အဲဒါမျိုးရေးထားတာပြီးတော့ရောင်စုံနေကြတယ်မပိုင်ဆိုင်တာများတယ်ငါစိတ်တွေခါခါတေးရတယ်ပုံရင်းရောတေရောပါတယ်အခုဆိုရင်ကျွန်တော်တို့ကရုပ်ဝတ္ထုတွေကိုလူတွေက memory ဖြစ်ဖြစ်နေတယ်အဲ့ချိန်မှာကျွန်တော်တို့ကကျွန်တော်မှဘာမှမရှိဘူးအဲဒါကြောင့်မို့ရောင်စုံနေကြတယ်ငါဟာမပိုင်ဆိုင်တာများတယ်ငါစိတ်တွေခါခါတေးရတယ်ငါစိတ်တွေလည်းအများအားအဲ့လိုမျိုးကြာရှုံးနေရတယ်ပေါ့ပုံရင်းရောတေရောပါတယ်ဆိုတော့အတိတ်ပဲကြတော့ကျွန်တော်မှဖြစ်ချင်တဲ့ဟိုပုံရိပ်တစ်ခုရှိတယ်ဒါပေမဲ့ကျွန်တော်ကအဲ့ပုံရိပ်အဲ့လိုမျိုးကျွန်တော်စိတ်ကူတွေက imaginary life ကိုကျွန်တော်ကမရနိုင်ဘူးအဲ့အကြောင်းမလို့အဲ့လိုမျိုးပုံရိပ်တစ်ခုကကျွန်တော်အပြင် reality ကောင်လှောင်နေတဲ့သဘောမျိုးပေါ့အဲ့အကြောင်းမလို့ပုံရိပ်ရောငါငါကိုတယောဝရဲရဲရဲအဲ့အကြောင်းမလို့ဒီလိုမျိုးစားတော့ရေခဲ့ဖြစ်တယ်နောက်ဆုံးအကြောင်းကကြတော့ကျက်တရားကြပြတွေကိုအတူတူရွတ်ဆိုတော့ကျွန်တော်ကကဘာကြီးအပြင်ဘက်ကိုရောက်သွားတဲ့အတွက်ကြောင့်ကဗျာရွတ်တာကဗျာရွတ်တဲ့အတွက်ကြောင့်ကျိုးရကပြားလို့လည်းမရေးချင်ဘူးအဲကဘာကြီးပြင်ဘက်ကိုရောက်နေဆိုတာကိုလည်းသိစေချင်တဲ့အတွက်ကြောင့်မလို့ကြက်တရားကပြားတွေကိုအတူတူရွတ်ဆိုဆိုပြီးတော့ရေးလိုက်တာ။အော်တချင်းတစ်ပုံလုံးအားတော့ကျွန်တော်ခံစားချက်ပိုင်းအောင်ပဲဦးစားပေးတာပေါ့နော်။ကျွန်တော်ဘိုက်ဆိုလည်းဟိုမျိုး storytelling လိုမျိုးတိတ်မဟုတ်ဘူး။ဒါပေမဲ့ခံစားချက်ပိုင်းရင်ပဲရေးတာဆိုတော့ချင်းကနားထောင်ရတော့နည်းနည်းခက်တာပေါ့။အမောင်းတွေသာပြေးဝင်ဘဝရီဟာလေးပင်အကပြင်းနေတွင်အတွေ့တွေကုန်မြူခြင်းဟုတ်ကဲ့ဒီစာသားရဲ့အဓိပ္ပာယ်ကတော့အဲ့လိုမျိုးထွေထွေထူးထူးတော့မဟုတ်ပါဘူးအမှောင်တွေသာပြေးဝင်ဘဝရီဟာလေးပင်ဘဝရီလေးပင်နဲ့အဲ့လိုမျိုးအမှောင်တွေအမကောင်းတာတွေပဲကျွန်တော်ဘဝတွေဝင်လာရဲ့ပေါ့အကာပြင်းတွေတွေအတွေ့တွေကုန်မြူခြင်းအရှိရာမကောင်းတာတွေကိုကျွန်တော်ကလွန်မြောက်ခြင်းတဲ့အတွက်ကြောင့်မလို့အကာပြင်းတွေတွင်ကျွန်တော်ရဲ့အတွေ့အကြုံတွေကိုကွန်မြူခြင်းအဲ့လိုမျိုးဟိုကာကာပြင်းအဲ့လိုမျိုးဟိန်းလင်းပြင်းတစ်ခုတည်းမှာကျွန်တော်စိတ်တွေကိုအကုန်လုံးဖြန့်တန်းထားခြင်းနဲ့အဲအားကြောင့်မလို့ဒီစာသားကိုရေးခဲ့ဖြစ်တယ်ဟုတ်ကျွန်တော်ရဲ့ Scatter Pieces EP ထဲမှာပါတယ်ဒီ Painting Versus ဆိုတဲ့ချင်းကို International Platform တွေအပြင်ဒီ Khit Sense ရဲ့ Romance Season မှာလည်းလာရောက်နားဆင်လို့ရပါတယ်ခင်ဗျဟုတ်ကျွန်တော်ရဲ့ Chillin Willie YouTube Channel မှာလည်းလာရောက်နားဆင်လို့ရပါတယ်ခင်ဗျအားလုံးကျေးဇူးတင်ပါတယ်ခင်ဗျ